ချွေရောင်မိနစ်ချွေရောင်အတွင်းများကဏ္ဍမှကြိုဆိုလိုက်ပါရစေ Franz Kafka 1883မှာမွေးပြီး1924ခုနှစ်မှာကွယ်လွန်ခဲ့တဲ့သူကသူ့ဘဝမှာအိမ်တောင်မပြုတ်ခဲ့ပါဘူးသူ့အသက်40မှာဗာလင်မျိုးကပန်းချန်နဲ့လမ်းရှောင်ရင်ကလေးမလေးတယောက်နဲ့တွေ့ရယ်ကလေးမလေးကသူ့အကြိုက်ဆုံးအရုပ်ကလေးပျောက်သွားလို့ငိုနေတာသူတို့နှစ်ယောက်အရုပ်ကိုရှာတယ်မတွေ့ဘူးကက်ဖ်ကာကကလေးမလေးကိုနောက်ရက်ဒီနေရာမှာတွေ့ပြီးအရုပ်ကိုဆက်ရှာကြဖို့ပြောတယ်နောက်ရက်လည်းသူတို့အရုပ်ကိုမတွေ့ဘူးကက်ဖ်ကာကကလေးမလေးကိုအရုပ်ကလေးကရေးတယ်ဆိုတဲ့စာလေးတစ်စောင်ပေးတယ်စာထဲမှာမငိုနဲ့နော်ငါကဘာလက်ခီးထွက်သွားတယ်လမ်းမှာကြုံရတာတွေကိုမင်းစီစာလမ်းရေးမယ်အဲ့လိုနဲ့ကပ်ကာသေးတဲ့အထိဒီဇာလံကလေးစခဲ့တယ်။သူတို့နှစ်ယောက်တွေ့တဲ့အချိန်မှာကပ်ကာကရုပ်ကရေးတဲ့စာတွေကိုဖတ်ပြတယ်။စာတွေကစွန့်စားခန်းတွေ၊စကားပြောခန်းတွေနဲ့တိကျလေးရေးထားတယ်။ကလေးမလေးကအရင်သဘောကျတာပေါ့။နောက်ဆုံးမှာကပ်ကာကအရုပ်ကလေးဗာလင်မြို့ကိုပြန်ရောက်လာတယ်ဆိုပြီးအရုပ်အစ်စ်ကလေးတရုပ်ဝယ်ပြီးယူလာခဲ့တယ်။ကလေးမလေးကသမီးအရုပ်နဲ့လည်းမတူဘူးလို့ပြောတယ်။ကပ်ကာကစာတစ်စောင်ကိုကလေးမလေးကိုပေးလိုက်တယ်။ငါထွက်ခဲ့တဲ့ခီးတွေကြောင့်ငါပြောင်းလဲသွားပြီတဲ့စာထဲမှာရေးထားတယ်။ဒါနဲ့ကလေးမလေးလည်းအယုတ်ကလေးကိုဖက်ပြီးအိမ်ကိုပျော်ပြီးပြန်သွားတယ်။နောက်နေ့မှာကပ်ကဆုံးသွားတယ်။နေ့တည်းအများကြီးကြာပြီးတော့အရွယ်ရောက်လာတဲ့ကလေးမလေးကအယုတ်ထဲမှာစာတစ်စောင်ကိုတွေ့တယ်။ကပ်ကလက်မှတ်ထိုးထားတဲ့စာကလေးထဲမှာသမီးမျက်နှာတွေပျောက်ကွယ်သွားနိုင်တယ်။ဒါပေမဲ့နောက်ဆုံးမှာမေတ္တာတရားကတခြားနည်းနဲ့ပြန်ရောက်လာမှာပါ။ Collected Works of Franz Kafka ရဲ့စာရေးကဖြစ်မယ်လို့ထင်ပါတယ်။စုစည်းထားတဲ့သူရဲ့ Facebook စာမျက်နှာကနေ credit ပေးထားတာကိုပဲတွေ့ခဲ့ရပါတယ်။ရေးသားထားသူကိုတော့မသိခဲ့ရပါဘူး။ဒါကြောင့်ဝင်းရေးသားသူကိုလည်းဒီနေရာကနေပဲဖတ်ရှုခွင့်ပြုပါလို့ခွင့်တောင်းလိုက်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတုတ္တပါ။